မစ္စမာစီးပွားရေးသတင်းတော်ဒီပကားရီဖြစ်ပွားနေတဲ့ဘူဒီတော်နဲ့မောင်တော်ဒေတာအပါဝင်ရခိုင်ပြည်နယ်ဆန်စပါးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့ကျပ်90ဘီလီယံထိရည်နှီးမြှုပ်နှံသွားမယ်လို့မြန်မာနိုင်ငံဆန်စပါးအသင်းချုပ်ကထုတ်ပြန်လိုက်ပါတယ်အဲဒီရည်နှီးမြှုပ်နှံမှုကနေရခိုင်ပြည်နယ်အခြေပြုလေယာစီးပွားအများပိုင်းကုမ္ပဏီ IAPC ကိုတည်ထောင်ပြီးဒီပကားဖြစ်ပွားနေတဲ့ဒေတာတွေကလေယာကဏ္ဍနဲ့ရခိုင်ပြည်နယ်ဆန်စပါးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့လှုံ့ဆော်သွားမယ်လို့မြန်မာနိုင်ငံဆန်စပါးအသင်းချုပ်ထရီတွင်မှုဦးရဲမြောင်ကပြောဆိုခဲ့တာပါဒီမှာရေးရဆောင်ရွက်နိုင်မှာကျွန်တော်တို့ကဒါရေရှည်ဖွံ့ဖြိုးတိုးတက်ပြီးတော့ရေရှည်တည်တတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကအများပိုင်းကုမ္ပဏီတစ်ခုကိုကျွန်တော်တို့ဖွဲ့စည်းပြီးတော့ထူထောင်မှုကျွန်တော်တို့ဒါဟိုဆွေးနွေးထားတဲ့အနေနဲ့ဆုံးဖြတ်ထားတဲ့အနေနဲ့ရှိပါတယ်အဲ့တော့ဒီအများပိုင်းကုမ္ပဏီကကျွန်တော်တို့ရခိုင်ပြည်နယ်မှာကျွန်တော်တို့လုပ်ငန်းစဉ်6ရပ်ပေါ့နော်လုပ်ငန်းစဉ်6ရပ်ကိုကျွန်တော်တို့3နှစ်အတွင်းမှာဆောင်ရွက်ဖို့ကျွန်တော်တို့ရှိပါတယ်ကုမ္ပဏီနေနဲ့ပဋိပက္ခဖြစ်နေတဲ့ဒေတာတွေကပိုင်ရှင်မဲ့နေတဲ့ layer တွေနဲ့ရိတ်သိမ်းသူမဲ့ layer တွေကစဘာတွေရိတ်သိမ်းသူလောင်နိုင်မှုနဲ့လာမယ့်ရာသီမှာစဘာဆိုင်နိုင်မှုမျိုးစဘာနဲ့ဓာတ်မြော်စွာကူညီပေးရေးကိုဦးစားပေးကောင်းတဲ့ဖော်မယ်လို့သိရပါတယ်။ဒါအပြင်ဖွံ့ဖြိုးမှုနောက်ကျနေတဲ့ခိုင်ပြည်နယ်ဟာ layer ကဏ္ဍဖွံ့ဖြိုးရေးအတွက်အလားအလာကောင်းတွေပိုင်ဆိုင်ထားပြီးဒေတာရင်းစီးပွားရေးအဆင်ပြေလို့လုပ်ငန်းခွင်လန်းတွေဖန်တီးပေးနိုင်ရင်ပဋိပက္ခတွေရုံနဲ့သွားနိုင်တယ်လို့လည်းလုပ်ငန်းရှင်တွေကပြောဆိုခဲ့ကြပါတယ်။စီးပွားရေးတကယ်လို့တည်ငြိမ်သွားပြီစီးပွားရေးကောင်းတယ်ဆိုရင်အဲ့နေရာတွေမှာပြောပြရမယ်ဆိုလုံခြုံရေးအစားလူတိုင်းကအလုပ်ရှိသွားမယ်ဆိုဒီဟာတော့ရင်တခြားတယောဂတွေကအလိုလိုနေသွားနိုင်တယ်ပေါ့နော်အဲဒါကြောင့်မလို့ဒါကျွန်တော်တို့ကတော့ကြိုဆိုတယ်အတိုင်းမင်္ဂရဲ့ဒါဟိုညှော်လေးချက်ကိုကျွန်တော်တို့အောင်ထဲပေါ်ပေးလို့ကတော့ကျွန်တော်ဒီဟိုဟာဒီမှာစီးပွားရေးလုပ်ငန်းရှင်တွေမှာလည်းတာဝန်ရှိတယ်ဆိုကျွန်တော်ကတော့အဲ့လိုမျိုးခံတယ်ဒါအပြင်ကုမ္ပဏီရဲ့၃နှစ်စီမံကိန်းထဲမှာရခိုင်ပြည်နယ်ဆန်စပါးကဏ္ဍဖွံ့ဖြိုးရေးအတွက်ခင်မီစံပြစိုက်ကွင်းတွေထူထောင်မှုပေါင်းစံဇက်တွေနဲ့တူလောင်ယုံတွေထူထောင်မှုကိစ္စတွေလည်းပါဝင်နေပါတယ်အဲ့လိုအများပိုင်းကုမ္ပဏီထူထောင်နိုင်မှုအခြားစီးပွားရေးမိဖက်တွေကိုလည်းဖိတ်ခေါ်သွားမှာဖြစ်ပြီးပြည်내ဆိုးရွားတဲ့တပ်ဆိုင်ရာဝန်ကြီးဌာနတွေအပါအဝင် UEHRD ဖွဲ့ရုံးနဲ့လည်းပူးပေါင်းဆောင်ရွက်မယ်လို့သိရပါတယ်